ဝိဖြစ်ဖူးတဲ့သူတွေမှာရုတ်တရက်နှလုံးရက်နိုင်ကြီး63ရာခိုင်နှုန်းပိုများနေပါတယ်။ COVID-19 ကူးစက်ခံရပြီးပြန်လည်သက်သာလာသူတွေရှင်ကျန်ရခဲ့သူတွေမှာအသက်အန္တရာယ်ကိုထိခိုက်စေနိုင်တဲ့နှလုံးထိခိုက်မှုအခြေအနေတွေကိုခံစားရနိုင်တယ်လို့သုတေသီတွေကသတိပေးပြောကြားလိုက်ပါတယ်။လေးလံမှုအသည့်အရ COVID-19 ကူးစက်ခံရပြီးအသက်ရှင်ကျန်ရသူတွေမှာရုတ်တရက်နှလုံးရက်နိုင်ကြီး63ရာခိုင်နှုန်းပိုများနေပါတယ်။ဒီလိုဖြစ်နိုင်ကြီးကအသက်အရွယ်ယောဂအခန်းရှိတာတွေနဲ့သက်ဆိုင်မှုမရှိပါဘူး။ကိုဗစ်ကပြန်လည်သက်သာလာပြီးတစ်နှစ်တာကာလအတွင်းမှာဖြစ်နိုင်ခြေအများဆုံးပါ။လေးလံမှုရလဒ်တွေအရကိုဗစ်ဖြစ်ဖူးပြီးပြန်သက်သာလာတဲ့သူတွေမှာရုတ်တရက်နှလုံးရက်တာနှလုံးထိခိုက်တာနဲ့နှလုံးသွေးကြောဆိုင်ရာယောဂတွေကိုခံစားရနိုင်ခြေကအခြားသူတွေထက်ပိုများနေပါဗျ။ဒီလေးလံမှုကိုစိန့်လူးဝစ်မှာရှိတဲ့ဝါရှင်တန်တက္ကသိုလ်ကသုတေသီတွေကကိုဗစ်ခံစားဖို့သူတသိန်းခွဲကိုလေ့လာလုပ်ဆောင်ခဲ့တာပါဒီလေ့လာမှုရဲ့ရလဒ်အနေနဲ့ကိုဗစ်ကူးစက်ခံရဘူးသူတွေမှာရုတ်တရက်နှလုံးရက်နိုင်ကြီး63ရာခိုင်နှုန်းနှလုံးသွေးကြောဆိုင်ရာယောဂခံစားရနိုင်ကြီး82ရာခိုင်နှုန်းလေးဖြတ်နိုင်ကြီး52ရာခိုင်နှုန်းပိုများနေတာကိုတွေ့ရှိခဲ့ရပါတယ်ဒီခံစားရနိုင်ကြီးတွေကအသက်အရွယ်ကြားမကွာခြားချက်လူမျိုးယောဂအခန်းရှိတာတွေနဲ့သက်ဆိုင်မှုမရှိပဲကိုဗစ်ကူးစက်ခံရဘူးတဲ့ကျန်းမာတဲ့သူတွေမှာပါဖြစ်နိုင်တယ်လို့တွေ့ရှိခဲ့ရပါတယ်။ကိုဗစ်ဖြစ်စဉ်ကယောဂပြင်းပြင်းထန်ထန်မခံစားရသူတွေမှာပါဖြစ်နိုင်ခြေရှိနေတာပါ။ဒါကြောင့်အကောင်းဆုံးကာကွယ်နည်းကတော့ကိုဗစ်မဖြစ်အောင်ကာကွယ်ဆေးထိုးပြီးကာကွယ်တာပါ။ဆလိတောက်တာကရုတ်တရက်နှလုံးရက်နိုင်ခြေကိုတိုးစေနိုင်တယ်လို့နှလုံးသွေးကြောဆိုင်ရာယောဂတွေခံစားရနိုင်ခြေကိုလည်းတိုးစေနိုင်ပါတယ်။အခုနောက်ထပ်တိုးလာတဲ့ရုတ်တရက်နှလုံးရက်နိုင်ခြေကိုခံစားရနိုင်ခြေတိုးစေတဲ့အကြောင်းရင်းတစ်ရက်ကကိုဗစ်ကူးစက်ခံရတာပါ။ကိုဗစ်မျိုးစိတ်ပဲမျိုးစိတ်ပဲကူးစက်ခံရသည်ဖြစ်စေယောဂလက္ခဏာပြင်းထန်သည်ဖြစ်စေမပြင်းထန်သည်ဖြစ်စေယောဂကနေတက်တာလာပြီးတစ်နှစ်အတွင်းဒါမှမဟုတ်တစ်နှစ်ကျော်ကာလအတွင်းမှာရုတ်တရက်နှလုံးရက်တာကိုခံစားရနိုင်ခြေကတခြားကိုဗစ်မကူးစက်ဖူးသူတွေထက်63ရာခိုင်နှုန်းပိုများနေတာပါဒါရီအပြင်ကိုဗစ်ဖြစ်ဖူးသူတွေမှာအခုလိုကျန်းမာရေးပြဿနာတွေခံစားရနိုင်ပါသေးတယ်နှလုံးစည်းကြက်မမှန်တာသွေးခဲတာနှလုံးရောင်ရမ်းတာလေးဖြတ်တာနှလုံးသွေးကြောဆိုင်ရာယောဂါတွေနဲ့နှလုံးယောဂါတွေကိုခံစားရနိုင်ပါတယ်အဆိုးဆုံးအနေနဲ့ကတော့အသက်ဆုံးရှုံးနိုင်တာပါဒီလိုမဖြစ်အောင်ကာကွယ်လို့ရလားဆိုရင်အကောင်းဆုံးကတော့ကိုဗစ်မဖြစ်အောင်ကာကွယ်တာပါဒီတော့ကိုဗစ်မကူးစက်စေဖို့ကာကွယ်ဆေးထိုးပါထပ်ဆောင်ကာကွယ်ဆေးထိုးပါအပြင်ထွက်တိုင်းဗစက်နဲ့နှာခေါင်းဆီးတက်စင်ပါတစ်ခုခုကိုကင်တွဲထိတွေ့ပြီးတိုင်းရေနစ်စပြတုံးပြီးလက်ကိုတက်စင်ဆေးကြောပါလူစုလူဝေးရှောင်ပါတူးနဲ့တူးခက်ခွာခွာနေပါ။အာဟာရပြည့်ဝအောင်စားပါ။တင်းတင်းနဲ့ကိုယ်လက်လှူရှာမှုလုပ်ပါ။အေးအေးဝဝအိပ်ပါ။ရေများများတောက်ပါ။ကိုဗစ်ဖြစ်ခဲ့ဘူးတဲ့ဆိုရင်နှလုံးထိခိုက်စေမဲ့ဆလိတ်တောက်တာ၊အယ်ကိုဟောတောက်တာမျိုးတွေကိုရှောင်ကျင်ပြီးနှလုံးကျန်းမာစေမဲ့အလေးထားတွေကိုလိုက်နာပေးတာကနည်းလမ်းကောင်းတစ်ရပ်ပါ။ဒီဆောင်မကို Hello Health Group ကအရေးသားတင်ဆက်ထားတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။